မန္တလေးတိုင်းဒေသကြီးတပိတ်ကျင်းမြို့နယ်ကလိပ်ကျကျေးရွာအနီးအနားမှာလိပ်ကျရေကုန်တည်ရှိနေတာဖြစ်ပြီးအရင်ကလမ်းမဆက်သွယ်ရေးကတ်ခဲတဲ့အတွက်လူသိနေပါခဲ့တာဖြစ်ပေမဲ့အခုကလမ်းမဆက်သွယ်ရေးကောင်းလာတဲ့အတွက်လူသိများလာတာဖြစ်ပါတယ်။လက်ရှိမှာအဲ့ဒီရေကုန်ဟာလူများစိတ်ဝင်စားနေတဲ့နေရာတစ်ခုဖြစ်နေတဲ့အတွက်အထက်မြန်မာနိုင်ငံခီးသွွားလုပ်ငန်းတစ်ခုပေါ်ဆောင်ပေးဖို့တိုင်းဒေသကြီးလွတ်တော်ကိုတင်ပြထားတယ်လို့ဒေသခံတဦးကပြောပါတယ်။ဒီနေရာလေးကိုအခုလေးမှတ်တမ်းတင်ထားရလေရှိတယ်ဟလာလွတ်တော်မှာတိုင်းဒေသကြီးလွတ်တော်မှာဦးလေးအထက်မြန်မာနိုင်ငံစီးသွားလုပ်ငန်းလေးပေါ်ဆောင်ပေးဖို့ရအတွက်တင်ပြဖို့ကလည်းဦးလေးစီစဉ်ထားတယ်။ဘာလို့ဒီလိုစီစဉ်တာလဲဆိုတော့ဒီဟာတချို့ရေဒီကွန်ဆိုတာကဟိုချောင်းနေရနေစီးတော့မှကြတဲ့ရေဒီကွန်မျိုးဒီရေဒီကွန်ကြတော့အဲ့ဒီအထက်မှာရှိတဲ့ချောင်းနေရရေမစီးလဲသူကသူပုံမှန်စီးကြတယ်ဒီရေဒီကွန်က20ဟိုပေါ့နှစ်ပတ်လေပေါ့မရက်နာဘူးလက်ရှိမှာလိပ်ကျရေတံခွန်ကိုခီးကောင်းဝင်ဆောင်မှုလုပ်ငန်းတစ်ခုအဖြစ်အကောင့်ထဲပေါ်ဆောင်မှုလုပ်ဆောင်နေတာဖြစ်ပြီးလုပ်ငန်းအကောင့်ထဲပေါ်လာပါကဒေသခံတွေရဲ့အလုပ်ကံအခွင့်အလမ်းတွေရရှိလာမှာဖြစ်ပါတယ်။အခုဒါလွတ်တော်နားနေတယ်ပထမကျင်းပုံမှန်စီဝေးနားပြီးတော့နဝမကျင်းပြန်ဖွင့်ရင်ကျွန်တော်တဲ့ပို့ပြီးတော့တွေ့ကြုံရှိတဲ့ဒေသခံတွေဒေသတွေကလွတ်တော်ကိုယ်စားလှယ်တွေနဲ့နည်းနည်းတိုင်ပင်ပြီးတော့နော်ကျွန်တော်လမ်းကြောင်းလေးရှာပြီးတော့ဒီရေတကုန်ကိုတိုးတက်အောင်စီပင်အောင်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတာကျွန်တော်ကောင်းထဲမှာထည့်ထားပါတယ်เนาะဆက်ပြီးတော့ကျွန်တော်လုံးဆရာကြီးတာလုပ်သွားမှာပါလိပ်ကျရေတကုန်ဟာမန္တလေးမိုးကုတ်ကားလမ်းဘေးမှာတည်ရှိနေတာဖြစ်တဲ့အတွက်မန္တလေးမြို့ရဲ့အနီးအနားဝန်းကျင်ကသူတွေလာရောက်ပန်းဖြေတဲ့နေရာအဖြစ်လူသိများနေတာဖြစ်ပြီးပန်းဖြေကြီးသွားဆောင်ဖြစ်ကောင်းထဲပေါ်သွားဖို့ရှိနေတာလည်းဖြစ်ပါတယ်ခင်ဗျာ